ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမန်ချက်စတာဖော်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါရင်ဥရုဂွေးအသင်းမှာသူ့ရဲ့ပုံမှန်နေရာမဟုတ်ဘဲကစားခဲ့ရပေမဲ့အကောင်းဆုံးကစားသမားဖြစ်ခဲ့တဲ့ဥကာတီမန်နေယဥကာတီဟာလာမယ့်ပရီးမီးယားလိဂ်ပွဲစဉ်မှာတိုင်းဆိုရင်စရာဖြစ်နေတဲ့မန်ချက်စတာယူနိုက်တက်ရဲ့ခံစစ်ပြဿနာအတွက်အသုံးဝင်လာနိုင်ပါရင်နောက်ခံလူတွေဖြစ်တဲ့ဟယ်ရီမက်ကွိုင်းယာတိုင်ယန်မာလာဆီယာနဲ့လီနီရိုတို့အားလုံးထင်ရှားရနေကြတဲ့အတွက်လာမယ့်အပတ်ဘရန်ဖို့ပွဲစဉ်မှာခံစစ်ပိုင်းအတွက်ရွေးချယ်စရာသိမ့်မရှိပဲဖြစ်နေပါရင်ဒါအပြင်မာဇာရာဝီကလည်းအသေးစားနှလုံးခွဲစိတ်မှုပြုလုပ်ထားတဲ့အတွက်ရတရပတ်အနေငယ်အနားယူရဖို့ရှိနေတာကြောင့်အစွန်နောက်ခံလူနေရာအတွက်ပါလိုအပ်ချက်တွေရှိလာနိုင်ပါတယ်။လေဆန်ဒိုမာဒီနဲ့ဗီတာလီနီလောရိုတွေကတအူးကိုအစွန်နောက်ခံလူနေရာမှာအသုံးပြုလာနိုင်တာကြောင့်ဘဝနောက်ခံလူနေရာအတွက်ရွေးချယ်စရာနည်းသွားပါလိမ့်မယ်။ဥရုဂွေးအသင်းဟာစနေနေ့ကကစားခဲ့တဲ့ပွဲစဉ်မှာယူနိုက်တက်ရဲ့ပြဿနာကိုဘယ်လိုဖြေရှင်းလို့ရတယ်လဲဆိုတာပါပြသခဲ့ပါတယ်။သူတို့ကပီရူးသင်းကိုတကောကုန်းမရှိနဲ့နိုင်ရရှိခဲ့တဲ့ကမ္ဘာမလားခြေစစ်ပွဲမှာဥကာကြီးကိုဘိုခန်စစ်မှာချပြီးခန်စစ်၃ယောက်တန်းနဲ့အသုံးပြုသွားခဲ့တာဖြစ်ပါတယ်။ကွင်းလယ်ကသူ့ရဲ့ပုံမှန်နေရာဆိုပေမဲ့ဥကာကြီးဟာဘိုခန်စစ်မှာကစားရင်ဥရုဂွေးအတွက်အကောင်းဆုံးကစားမအဖြစ်မှာခြေစွမ်းပြနိုင်ခဲ့ပါတယ်။နာမည်ကြီးဥရုဂွေးသတင်းဌာနတစ်ခုဖြစ်တဲ့ EI Osavaro ကတရရည်ကွင်းလယ်လူကိုစွမ်းဆောင်ရင်တမတ်ချန်ရှင်းအထိပေးခဲ့ပြီးဥရုဂွေးရဲ့အကောင်းဆုံးကစားမပါသူ့ရဲ့ခန်းစစ်ကစားပုံတသက်ကြောင့်မဟုတ်ပါဘူးဘောလုံးကိုပြန်လည်ရယူပုံနဲ့ပွဲတစ်လျှောက်ပြသခဲ့တဲ့သူ့ရဲ့ခံယူချက်တွေအကြောင်းပါဆိုပြီးသုံးသက်ချက်ရေးထားပါတယ်